ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ကျွန်တော်တို့ဒီဘက်မှာအခုမြင်နေရတဲ့ဒီလိုမျိုး StormGain ပေါ့နော် StormGain နဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ကဒီ StormGain မှာဘာတွေလုပ်လို့ရလဲဆိုတော့ဒီ Bitcoin miner ပေါ့နော်ဒီ Bitcoin miner ကိုကျွန်တော်တို့တော့ကြည့်အောင်အဲ့ Bitcoin miner ကိုတစ်ချက်နှိပ်လိုက်ပါ Bitcoin miner ကိုတစ်ချက်နှိပ်လိုက်တဲ့အခါမှာကျတော့ကျွန်တော်တို့ကဒီ Bitcoin miner မှာဆိုရင်တော့သူကဒီ10 USDT ပေါ့နော်10 USDT ဆိုရင်ကျွန်တော်တို့ကဒါပတ်စံထုတ်လို့ရပြီပေါ့နော်ဒီအခုဆိုရင်တော့ကျွန်တော်တို့က10 USDT 10 USDT ပေါ့နော်$10ရထားတဲ့အတွက်ကျွန်တော်တို့ကပတ်စံထုတ်မယ်ပေါ့ Bitcoin cloud miner ကနေပြီးတော့ပတ်စံထုတ်မယ်တနည်းပြောမယ်ဆိုရင် StormGain ကနေပြီးတော့ပတ်စံထုတ်မယ်ပေါ့နော်အဓိကတော့ကျွန်တော်ကဒီမှာမြင်တွေ့နေရတဲ့ StormGain ဆိုတဲ့ဟာလေးပေါ့နော်ဒီနေရာမှာဆိုရင်ဒီ StormGain ကနေပြီးတော့ကျွန်တော်တစ်ချက်နှိပ်လိုက်မယ်အဲ့ StormGain ကိုတစ်ချက်နှိပ်လိုက်လို့ရှိရင်ဒီနေရာလေးရောက်တော့မယ်ပေါ့နော်သို့မဟုတ်ဒီ home ဆိုရင်လေ home ပေါ့နော်ကျွန်တော်တို့ဒီ StormGain ကနေပြီးတော့ပတ်စံထုတ်မယ်ပေါ့နော်ဒီမှာဆိုရင် StormGain ဆိုတဲ့ app ကိုမြင်ရမယ်နော်အဲ့ StormGain ကနေပြီးတော့ကျွန်တော်ပတ်စံထုတ်မယ်ဆိုရင်အနည်းဆုံးသူက10 USDT ဖြစ်ရမယ်နော်10 USDT minimal withdrawal က10 USDT ဒီ StormGain မှာဆိုရင်ကျွန်တော်တို့တွေ mine လို့ရတယ်နောက်ပြီးတော့ trade လို့ရတယ်ပေါ့နော် trade လို့ရတဲ့အမြတ်ကိုမှကျွန်တော်တို့ဒီ StormGain ကနေပြီးတော့အပြင်ကိုထုတ်လို့ရမှာဖြစ်ပါတယ်ဒီ StormGain ထဲမှာဆိုရင်တော့သူက$10ပြည့်လို့ရှိရင်ဒီ StormGain account ထဲမှာပဲကျွန်တော်တို့ကဒါ withdraw လုပ်တဲ့ဟာလေးဖြစ်ပါတယ်เนาะအဲ့လိုဆိုရင်ကျွန်တော်တို့ကဒီမှာဆိုရင်ကျွန်တော်တို့တွေဒါ10 USDT ပေါ့နော်10 USDT ရထားပြီမလို့ကျွန်တော်က withdraw ဆိုတဲ့ဟာဒီမှာပေါ့နော် withdraw လေးကိုတစ်ချက်နှိပ်လိုက်ပါမယ် withdraw ကိုနှိပ်လိုက်တဲ့အခါဒီလိုမျိုးတစ်ချက်ထပ်ပေါ်လာမယ် withdrawal in process it usually takes from 5 minutes to 2 hours ပေါ့နော်တခါတလေသူက9နာရီကနေ9မိနစ်ကနေ2နာရီကြာကိုသူကကြာတယ်တာပေါ့နော်withdraw funds to be credited to your account please wait to receive the funds ဒါဆိုရင်ကျွန်တော်တို့ဒီလိုမျိုးပြလာပြီးအမှန်ရှိပြီးသွားရင်ပေါ့နော်ဒီ StormGain မှာရတဲ့ပတ်စံတွေကိုကျွန်တော်တို့ထုတ်လိုက်ပြီဆိုရင် okay နှိပ်ပေးရမှာဖြစ်ပါတယ်ကဲအခုဆိုရင်ပတ်စံထုတ်လိုက်တဲ့အတွက်အခုဒီနေရာလေးမှာဘာမှမရှိတော့ဘူးเนาะအခုနားဆိုရင်တော့ဒီနေရာမှာBTC နဲ့ပြထားတာရှိတယ်အောက်မှာ$10$10ကြော်လေးပေါ့နော်အဲ့မှာသူကပြထားတာရှိတယ်အဲ့ဒါလေးကိုကျွန်တော်တို့ထုတ်လိုက်တဲ့အခါကျတော့အခုဆိုရင်တော့ဘာမှမရှိတော့ဘူးเนาะဘာမှမရှိတော့ကျွန်တော်တို့ကဒီမှာပတ်စံဝင်အောင်အတွက်နောက်ထပ်ဘယ်လိုလုပ်လို့ရလဲဆိုတော့ tab mine လို့ရတယ်ပေါ့နော် mining 4 hours StormGain မှာဆိုရင်4နာရီတစ်ကြိမ် mine လို့ရှိရင်ပတ်စံရပါတယ်ကဲဒါဆိုရင်4နာရီတစ်ကြိမ် mine လို့ရှိရင်ရောတရက်ကိုဘယ်လောက်ရနိုင်လဲပေါ့နော်ဒီမှာဆိုရင်သူကတရက်ကိုကျွန်တော်တို့တွေတရက်4နာရီပေါ့နော်4နာရီတစ်ကြိမ်ဆိုတော့သူက6ကြိမ်ပေါ့နော်တနေ့မှာ6ကြိမ် mine လို့ရှိရင်ဘယ်လောက်ရမလဲဆိုတော့0.48 USDT ရတယ်ဒါဆိုရင်တပတ်မှာအတိအကျမိုင်းမယ်တရက်ကို6ကြိမ်မိုင်းမယ်ပေါ့နော်6ကြိမ်မိုင်းမယ်ဆိုရင်ဒီနေရာမှာကျွန်တော်တို့က 3.33 USDT ရမယ်$3ခွဲလောက်ရမယ်ပေါ့နော်ဒါဆိုရင်တစ်လမှာဆိုရင်ကျွန်တော်တို့တစ်လအပြည့်မိုင်းမယ်ဆိုရင်တော့$14ရမယ်ပေါ့နော်အဲ့ဒီကမိုင်းလို့ရတဲ့ပတ်စံကိုကျွန်တော်တို့ StormGain မှာဘာလုပ်နိုင်လဲဆိုတော့ဒီ trade ဆိုတဲ့နေရာလေးတွားမယ်နော်ဒီ trade ဆိုတဲ့နေရာလေးတွားမယ်အဲ့ trade မှာကျွန်တော်တို့က trading လုပ်လို့ရတယ်အဲ့ဒီ trading လုပ်လို့ရတဲ့ပတ်စံတွေကိုမှကျွန်တော်တို့ကနေပြီးတော့ဘာလုပ်ရတာလဲဆိုတော့အပြင်ကိုကျွန်တော်တို့ကထုတ်လို့ရမှာဖြစ်ပါတယ်အဲ့ trade လုပ်လို့ရတဲ့အမြတ်ကိုမှကျွန်တော်တို့ကအပြင်ကိုပတ်စံထုတ်လို့ရမှာပေါ့နော်အခုဒီထက်မှာရောကျွန်တော်တို့ဒီ mod ထဲမှာကျွန်တော်ပတ်စံထုတ်လိုက်တဲ့ဟာကြတော့ဒီ account ထဲမှာပဲပေါ့နော်ဒီမှာရတဲ့ဒီက mine လို့ရတဲ့ပတ်စံကိုကျွန်တော်တို့ကဒီ Bitcoin wallet ထဲကိုကျွန်တော်တို့ကထည့်ရတာဖြစ်ပါတယ် sorry ဒီနေရာမှာနော် wallet ပေါ့နော်ဒီ StormGain မှာရှိတဲ့ကိုက Bitcoin wallet ထဲမှာထည့်မလားအဲ့ဒီ Bitcoin wallet ထဲကနေပြီးတော့တဆင်းကျွန်တော်တို့ကတခြားပေါ့နော်ဒီမှာ Tether ရှိမယ် Bitcoin ရှိမယ်နောက်ပြီးတော့ကျွန်တော်တို့က Bitcoin cash ရှိမယ်ပေါ့နော်
ဒါမျိုးလေးတွေကျွန်တော်တို့လိုက်ပြီးတော့ပြောင်းပေးလို့ရပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်ကဒီတီတာဆိုတဲ့နေရာမှာတီတာပေါ့နော်တီတာမှာဆိုရင်ကျွန်တော်တို့အခုဒီကရတဲ့ပစ္စည်းကိုဒီ StormGain ကရတဲ့ပစ္စည်းကိုကျွန်တော်ကထုတ်လိုက်တာတီတာဘယ်လောက်ရတော့လဲဆိုတော့$10 USDT ပေါ့နော် USD တီတာပေါ့နော်ဒီတီတာကဘာနဲ့ညီများလဲဆိုတော့ဒေါ်လာနဲ့ညီများပါတယ်ကျွန်တော်အခုတီတာမှာဆိုရင်$10ရှိနေပြီပေါ့နော်အဲ့ဒီ$10ရှိတဲ့ဟာကိုကျွန်တော်တို့ကနေပြီးတော့ Bitcoin ကိုပြန်ပြောင်းချင်တယ်ဆိုရင်လည်းပြောင်းလို့ရတယ်အဲ့ Bitcoin ကနေပြီးတော့တီတာကိုပြောင်းချင်တယ်ဆိုရင်ပြောင်းလို့ရတယ်အဲ့ဒီကဒီတီတာကနေပြီးတော့တဆင်းပေါ့နော် Bitcoin Cash ကိုပြောင်းမယ်ဆိုရင်လည်းပြောင်းလို့ရတယ်သို့မဟုတ်ဒီနေရာမှာ Litecoin ကိုပြောင်းမယ်ဆိုရင်လည်းပြောင်းလို့ရတယ်ပေါ့နော်နောက်ထပ်ဘာတွေရှိသေးလဲဆိုတော့တီတာရဲ့ Bitcoin Cash ရဲ့ Litecoin ရဲ့ Ethereum ရဲ့ XRP ရဲ့ Zcash ရဲ့ပေါ့နော် Zcash ရဲ့နောက်ထပ်အောက်မှာသူကZcash ရဲ့ Dash ရဲ့ Stellar ရဲ့ USD coin ရဲ့ Stellar ရဲ့ USD coin ရဲ့ DAI ရဲ့ Go ရဲ့ Saber ရဲ့ဆိုပြီးတော့ပေါ့နော်ဒါဒီ StormGain မှာအလုပ်လုပ်လို့ရတဲ့ business တွေဒါ cryptocurrency လေးတွေဖြစ်ပါတယ်အဲ့ဒီက cryptocurrency တစ်မျိုးနဲ့တစ်မျိုးကိုကျွန်တော်တို့ကနေပြီးတော့ဒီ StormGain ထဲမှာပြောင်းလို့ရတယ်ဥပမာကျွန်တော်တို့ကတီတာကနေပြီးတော့ကျွန်တော်တီတာနဲ့မလို့ရင်ကျွန်တော် Bitcoin ကိုပြောင်းမယ်ဆိုရင်လည်းပြောင်းလို့ရတယ်ပေါ့နော်ဒါဆိုရင်ပြောင်းနေလေးတွေကိုလေကျွန်တော်နောက်ထပ်ဗီဒီယိုသင်ခန်းစာအစက်လေးတွေမှာထပ်ပြီးတော့ရှင်းပြအောင်မှာဖြစ်ပါတယ်ဒီသင်ခန်းစာကတော့အဓိကကျွန်တော်တို့ဒီ StormGain မှာ mine လို့ရတဲ့ percent ကိုStormGain ကနေ mine လို့ရတဲ့ percent ကိုကျွန်တော်တို့တွေဒါ StormGain wallet ထဲမှာထည့်တဲ့နည်းလမ်းလေးကိုရှင်းပြနေတာပဲဖြစ်ပါတယ်ဒီနေရာမှာတစ်ခါတလေ error တက်တာပေါ့နော်ဒီ VPN line ကြောင့်ဖြစ်ပါတယ်ဒီ software ကြတော့ VPN ခံပြီးမှကျွန်တော်တို့သုံးလို့ရတဲ့ software ဖြစ်တဲ့အတွက်တစ်ခါတလေ VPN ကြတော့လို့ရှိရင်ဒီလိုမျိုး network error တက်လို့ရှိရင်ကျွန်တော်တို့ဒီကဟာပိတ်ပြီးတော့ပြန်ဖွင့်ပေါ့နော်ဒီနည်းနဲ့ကျွန်တော်တို့ဖွင့်လို့ရပါတယ်အခုဆိုရင်တော့ကျွန်တော်တို့ကဒီနေရာမှာဆိုရင်ဒါဒေါ်လာတွေအခုကျွန်တော်တို့ကထုတ်လိုက်ပြီမဲ့အပြင်ကိုရောက်တော့တာမဟုတ်ဘူးကျွန်တော်တို့ဒီ StormGain ထဲက wallet ထဲမှာပေါ့နော် StormGain ထဲက wallet ထဲမှာရောက်နေတယ်ပေါ့နော် StormGain ထဲက wallet ထဲကိုတစ်ချက်တော့ကြည့်မယ်အဲ့မှာတီတာမှာကျွန်တော်တို့$10ပေါ့နော်သူကတော့ကျွန်တော် business withdraw လုပ်လိုက်တာနဲ့တခါတည်းသူက5 minutes ကနေသူက2 hours ထိကြာတယ်ဒါမဲ့ကျွန်တော်တို့အခုနာကကျွန်တော်ထုတ်လိုက်တာသိမကြခင်မှာပဲကျွန်တော်တို့တခါတည်းဒီ wallet ထဲကိုပတ်စံကဝင်သွားတာပေါ့နော်ဒါဆိုရင်$10ရသွား USD ဆိုတာကြတော့ USD တီတာပေါ့နော် USD တီတာ coin ပေါ့နော်အဲ့ဒီဟာလေးတွေကိုကျွန်တော်တို့ကတခြား Litecoin တို့ Bitcoin Cash တို့ Bitcoin တို့ XRP တို့ Ethereum တို့ကိုစိတ်ကြိုက်ပြောင်းရွှေ့ပိုင်ခွင့်လေးရှိပါတယ်နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီ StormGain ကနေပြီးတော့ပတ်စံဘယ်လိုထောင်းအောင်မလဲဆိုတဲ့အကြောင်းအရာလေးကိုဒီဗီဒီယိုသင်ခန်းစာထဲမှာရှင်းပြတော့တာဖြစ်ပါတယ်နောက်ထပ်တစ်ခုကကျွန်တော်တို့ StormGain ကနေပြီးတော့ထုတ်လိုက်တဲ့ပတ်စံပေါ့နော်အခုဆိုရင်တော့ကျွန်တော်တို့ထည့်ပြီးတော့ mine မယ်ပေါ့နော်ထည့်ပြီးတော့ mine မယ်ဆိုရင်ကျွန်တော်တို့ဒီမှာ activate mining 4 hour ဆိုတာရှိပါတယ်အဲ့ဒီ activate mining 4 hour ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့4နာရီတစ်ချိန်စတင်ပြီးတော့ထည့် mine နေပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကဒီ StormGain ထဲမှာStormGain ထဲမှာကျွန်တော်တို့ကပတ်စံသူက mine လုပ်လို့ရတယ်နောက်တစ်ခုက trading လုပ်လို့ရတယ်အဲ့ဒါလေးတွေကို exchange လုပ်မယ်ဆိုရင်လည်း exchange လုပ်လို့ရတယ်အရန်ကိုသုံးလို့ကောင်းတဲ့ software တစ်ခုဖြစ်တဲ့အတွက်ဒီဗီဒီယိုထဲမှာကျွန်တော်ကဒီ StormGain နဲ့ပတ်သက်ပြီးတော့အနေချင်းလေးရှင်းပြနေတာဖြစ်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာလည်း StormGain နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ exchange ဘယ်လိုလုပ်မလဲနောက်ပြီးတော့ trading ဘယ်လိုလုပ်မလဲ wallet ထဲကဟာတွေကိုကျွန်တော်တို့ဒီ trading လုပ်လို့ရတဲ့အမြတ်တွေကိုကျွန်တော်တို့အပြင်ကိုဘယ်လိုမျိုးထုံးမလဲပေါ့နော်သို့မဟုတ်တခြားပေါ့နော်ကျွန်တော်တို့ဒီဘက်မှာဆိုရင်ဒီ Binance ထဲကိုဘယ်လိုမျိုးထည့်မလဲပေါ့နော် Binance ထဲကိုဘယ်လိုထည့်မလဲနောက်ပြီးတော့ကျွန်တော်တို့ဒီ Coinbase account ထဲကိုဘယ်လိုမျိုးထည့်မလဲပေါ့နော်ဒါမျိုးလေးတွေနဲ့ပတ်သက်ပြီးတော့လေကျွန်တော်နောက်ထပ်ဗီဒီယိုမှာဆက်လိုက်ပြီးတော့ရှင်းပြအောင်မှာဖြစ်ပါတယ်အခုကကြတော့ကျွန်တော်ဒီဗီဒီယိုသင်ခန်းစာကိုဒီမှာကျွန်တော်activate mining လုပ်ပြီးရင်ရပ်ပါမယ်အခုဆိုရင်တော့ကျွန်တော် activate mining 4 hour ကိုနှိပ်လိုက်တယ်ဒါဆိုရင်သူခဏနေရင်သူကစပြီးတော့ mine နေမှာဖြစ်ပါတယ်နော်အဲ့လိုဆိုရင်ကျွန်တော်တို့ကဒီမှာစပြီးတော့ mine တဲ့အတွက်ကျွန်တော်တို့နောက်ထပ်ဘေးအချိန်မှာတစ်ခေါက်လာ mine ရမလဲဆိုတော့3နာရီနဲ့59
ပေါ်နော်ဆိုလိုချင်တာ၄နာရီတစ်ချိန်မိုင်းခိုင်းတာပေါ့နော်၄နာရီတစ်ချိန်မိုင်းလို့ရှိရင်ဒီမှာဆိုရင်သူတက်လာတယ်0.01 USDT ပေါ့နော်ဒီလိုမျိုးတွေတက်လာမယ်သူရပိုင်ခွင့်လေးတွေလည်းဒီမှာသေစိတ်သူရှင်းပြထားတာရှိပါတယ်ကျွန်တော်ကဒီနေရာမှာအခုမြင်တွေ့နေရတဲ့ဟာလေးပေါ့နော်အခုဒီမှာဒီကောက်ကိုလေးကျွန်တော်ကဒီ video description ရဲ့အောက်မှာထည့်ပေးထားမှာဖြစ်ပါတယ်အဲ့ဒီ video description ကနေပြီးတော့ကျွန်တော်တို့ကျွန်တော်တို့အဲ့ဒီ link ကနေပြီးတော့ဝင်မယ်ဝင်ပြီးတော့ဒီ StormGain မှာဒီ StormGain app မှာကျွန်တော်တို့ကအရင်ဆုံးထောင်းမယ်ပေါ့နော်အရင်ဆုံးထောင်းဖို့အတွက်ကျွန်တော်တို့ကဘာဖွင့်ထားမလဲဆိုတော့ VPN တစ်မျိုးမျိုးကိုကျွန်တော်တို့ဖွင့်ထားပေးရမယ် VPN ကတော့ကိုကြိုက်တဲ့ VPN ကိုသုံးလို့ရပါတယ်ကျွန်တော်ဆိုရင်ဒီမှာဆိုရင် Flash VPN ပေါ့နော်ဒီ VPN ကအရင်သုံးလို့ကောင်းတဲ့အတွက်ကျွန်တော်သုံးနေတာလေအခုဆိုရင်တော့9လ10လလောက်ရှိသွားပြီပေါ့နော်VPN ဒီ Flash VPN နဲ့ပဲသုံးရတာဒီ StormGain ကလည်းအဆင်ပြေပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ဖုန်းမှာ VPN မရှိဘူးဆိုရင် VPN ကိုအရင်တောင်းမယ် VPN တောင်းပြီးရင်ကျွန်တော်ဒီ video ရဲ့ description အောက်မှာဒီ StormGain link ကိုထည့်ပေးထားမှာဖြစ်ပါတယ်အဲ့ဒီ link ကနေပြီးတော့ဝင်ပြီးတော့ sign up လုပ်မယ် sign up လုပ်ပြီးတော့ကျွန်တော်ဒီအခုနကဒါ Bitcoin တွေကိုကျွန်တော် mine လို့ရတာပေါ့နော်ဒါBitcoin ပဲဖြစ်ဖြစ် Ethereum ပဲဖြစ်ဖြစ်ကျွန်တော်ကြိုက်တဲ့ဟာလေးတွေကိုငွေချင်းဒီ cryptocurrency ပေါင်း10ကျော်ကိုကျွန်တော်တို့ဒီ StormGain မှာရရှိမှာဖြစ်ပါတယ်နော်ကိုရထားတဲ့ USDT ကိုကျွန်တော်တို့ကကိုကြိုက်တဲ့ဟာလေးတွေကိုကိုပြောင်းခွင့်ရှိတာပေါ့နော်ဒီ exchange မှာဆိုရင်ကိုကဒီ10 USDT ကိုကျွန်တော်က Bitcoin အနေနဲ့ပြောင်းမလား Bitcoin အနေနဲ့ပြောင်းမယ်ဆိုရင်ဒီလောက်ရမယ်သူကနော်အဲ့လိုဆိုရင် Bitcoin အနေနဲ့ပြောင်းမယ်ဆိုရင်လည်းကျွန်တော်တို့ကဒီ Bitcoin လိပ်စာကိုဒီမှာလာထည့်လိုက်လို့ရှိရင်သူကကျွန်တော်တို့ကိုဒီ Bitcoin ကနေပြီးတော့လက်ခံရရှိလို့ရှိရင်ဒီ USDT တက်တာကို Bitcoin ကနေပြီးတော့ပြန်ထုတ်လို့ရတာပေါ့နော်အဲ့လိုဆိုရင်ဒီ Bitcoin ကရတဲ့ business ကိုတခါကျွန်တော်တို့ကဒီလိုမျိုး Binance ပေါ့နော်ဒါ international ဒါ wallet တစ်ခုဖြစ်တယ်ဒီကနေပြီးတော့ကျွန်တော်ထုတ်လို့ရတယ်ဆိုလို့ဒီ Coinbase ကနေပြီးတော့ကျွန်တော်ထုတ်လို့ရတယ်လက်ခံလို့ရတယ်ကဲဒါဆိုရင်တော့ဒီ Binance နဲ့ပတ်သက်တာတွေရောနောက်ပြီးတော့ Coinbase နဲ့ပတ်သက်တာတွေရောနောက်ထပ်ဗီဒီယိုမှာလည်းဆက်လက်ပြီးတော့ရှင်းပြဖို့ရှိပါတယ်အဓိကကြတော့ကျွန်တော်ကဒီသင်ခန်းစာထဲမှာဆိုရင်တော့ဒီ StormGain ကိုအဓိကရှင်းပြနေတာဖြစ်တဲ့အတွက်ဒီ Binance တို့ရဲ့နောက် Coinbase ရဲ့ဒီနှစ်ခုကိုတော့ကျွန်တော်ဆက်လက်ပြီးတော့ပေါ့နော်ရှင်းပြတော့မှာမဟုတ်နောက်ထပ်ဗီဒီယိုတွေမှာပဲကျွန်တော်ဒီသင်ခန်းစာတွေနဲ့ပတ်သက်ပြီးတော့အသေးစိတ်ရှင်းပြအောင်မှာဖြစ်ပါတယ်အခုကဒီ StormGain account StormGain မှာကျွန်တော်တို့ mining ရဲ့ StormGain ကနေပြီးတော့ပတ်စံထုတ်တဲ့ပုံစံမျိုးလေးတွေကိုကျွန်တော်ရှင်းပြတော့တာဖြစ်တဲ့အတွက်ဒီဗီဒီယိုသင်ခန်းစာကိုကြိုက်နှစ်သက်လို့လည်းယူဆပါတယ်အကယ်၍ဒီကျွန်တော်တို့ MITDC official ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးခဲ့ပါအောင်เนาะအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ